မင်္ဂလာနေနဲ့ခင်ဗျာဒီပြည်တော်မိုးလေဝသနဲ့ဇလာဝေရာညချမ်းမိုးစီဌာနမှာ2020ပြည်နှစ်မလ21ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့မနက်6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အနီးဆုံးဘူရှင်မြန်မာနေပြည်တော်မှာ22ဒီဂရီစင်တီဂရိတ်82ဒီဂရီဖာရိုင်ရန်ကုန်မြို့မှာ23ဒီဂရီစင်တီဂရိတ်83ဒီဂရီဖာရိုင်နဲ့မန္တလေးမြို့မှာ21ဒီဂရီစင်တီဂရိတ်90ဒီဂရီဖာရိုင်တို့ဖြစ်ကြပါလေ။ဒီကနေ့မနေ့6နာရီခွဲအချိန်မိုးလေဝသဂျိုတို့မှာဖမ်းဝင်ရရှိတဲ့ပုံရဘင်္ဂလားပြည်လုံးမြောက်ပိုင်းမှာတင်အသက်မှတင်ထူထက်နေပြီးကပလီပြန်လည်ရင်နဲ့ကျန်ဘင်္ဂလားပြည်လုံးတို့မှာတင်အနေငယ်ဖြစ်ထွားနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံရောက်ပန်းနေတာတွေမှာတင်အနေငယ်ဖြစ်ထွားနေပြီးကျန်နေတာတွေမှာတင်အသက်မှတင်ထူထက်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပြည်လုံးချင်းတဲ့ကတော့ဘင်္ဂလားပြည်လုံးမြောက်ပိုင်းမှာတင်အသက်မှတင်ထူထက်နေပြီးကပလီပြန်လည်ရတဲ့ကျန်ဘင်္ဂလားပြည်လုံးတို့မှာတင်အနေငယ်ဖြစ်ထွားနေပါတယ်။မြန်မာပြည်မြန်မာလှိုင်းအနေငယ်မှာတန်တန်ရှိပါမယ်။လှိုင်းမြန်မာမြန်မာကဲတဲ့တချို့ ਨੇ ကျန်လွန်ပြည်မြန်တို့မှာ၄ပေမှ9ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခံမှန်းချက်များနေတာတော့ကရှမ်းပြည်နယ်ရှမ်းပြည်နယ်မန္တလေးနယ်ဒေသကြီးစကရနယ်ဒေသကြီးချင်းပြည်နယ်မကွေးနယ်ဒေသကြီးအခိုင်ပြည်နယ်မြောက်ပိုင်းနဲ့တနေ့တာတဲ့ဒေသကြီးတို့မှာနေရာကွက်ကြားမုန်ထိပ်ရှုံးရောနိုင်ပြီ။နေပြည်တော်၊ကယားပြည်နယ်၊ပဲခူးတဲ့ဒေသကြီး၊အီယောင်တဲ့ဒေသကြီး၊ရောင်တဲ့ဒေသကြီး၊ကယံပြည်နယ်၊ငွန်ပြည်နယ်နဲ့ရခိုင်ပြည်နယ်တောင်ပိုင်းတို့မှာတိမ်သန့်တဲ့ဖြစ်တော်မှာမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေတည်းခမ်းမချမတိမ်သန့်တဲ့ဖြစ်တော်မီအမျက်ဆုံးဘူရှိမှာ38ဒီဂရီစင်တီဂရိတ်69ဒီဂရီဖာရိုင်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေတိခမ်းမချမလေးတင်သက်တဲ့ဖြစ်တော်ပြီးမြန်ဆောင်ဘူရှိမလေး38ဒီဂရီစင်တီဂရိတ်69ဒီဂရီဖာရိုင်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေတိခမ်းမချမနေရာကွက်ကြားမိုထေရှောင်းရောင်းနိုင်ပြီးမြန်ဆောင်ဘူရှိမ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရိုင်ရှိနိုင်ပါတယ်နောက်နေ့အတွက်ခမ်းမချက်များနေတာတော့စကရနေတာကြီးမန္တလေးနေတာကြီးဘုရားနေသားကြီးကရှမ်းပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးထိပ်ရှုံးရွာနိုင်ပါတယ်ခုတင်ပြခဲ့တာကတော့ဒီကနေ့မနေ့9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစင်နေပြကျမ်းမာချမ်းသာကြပါစေခင်ဗျာ